ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ညာရေးဌာနတွင်တာဝန်ယူနေသောဆရာကြီးဇော်ဝေစုကျွန်မမိကုံးလေးနှစ်ခုလောက်မေးပါရစေတဲ့ UF မခင်မိုးမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ခုနမာကြီး live ကလေးရလေဟိုအလာဘာတာလာဘာတွေပြောရင်းနဲ့လေโอ้จังแกโลมายีกามายีရဲ့ ambition ကိုပြောပါဆိုရင်မายีရဲ့ ambition ကဆရာမလုပ်ချင်ပါတယ်ဒီတဲ့တိုးပြီးတော့လုပ်ခွင့်ရခဲ့မယ်ဆိုရင်မายีဟာမူလာတန်းចောင်းအုပ်တယောက်ဖြစ်ချင်တဲ့လူပါဒါမายีရဲ့ ambition မှာမายีဘာဖြစ်လို့ဒီကလေးလေးတွေကိုစတင်နေတာလဲဆိုအဲ့ဒီဖျောင်းရွယ်လေးတွေကိုစတင်နေတာပါအဲ့ live လေးကိုဆက်ပြီးတော့ပြောပြစေအဲ့တော့ကျမတို့ရဲ့ online government မှာပညာရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနကင်ထားတဲ့ဆရာကြီးဇော်ဝေဆိုးကအမေရိကန်နိုင်ငံကိုရောက်ရှိနေပါတယ်။ဆရာကြီးကြားလောက်နိုင်တဲ့မေးခွန်းတစ်ခုကိုကျမမေးပါရစေ။ကျမတို့ online ကနေပြီးတော့ပညာရေးဆိုပြီးတော့ fan တွေကောက်တဲ့ပညာရေးဝန်ကြီးဌာနအနေနဲ့ online ကျောင်းတွေဖွင့်တဲ့အခါမှာကျမတို့မြန်မာပြည်ကနေပြီးတော့ရဲစွမ်းတက်သည့်အပြည့်နဲ့ထွက်ပြေးလာတဲ့ညီသည့်တော်လန်ရေးကိုဥဆောင်သူများလို့မိမိကိုယ်ကိုခံယူထားတဲ့ညီသည့်ခေါင်းဆောင်ရဲ့ညီတွေကဆရာကြီးတို့ NUG ကဖွင့်ထားတဲ့ပညာရေးဌာနမှာကျောင်းတက်နေပါသလဲအဲ့ဒီမိကွန်းလေးကိုတစ်ခုဖြေပေးပါဆရာကြီးတို့သားတွေသမီးတွေညီမြစ်တွေအစနိုင်ငံတကာကကျောင်းနေမှာကျောင်းတက်နေပြီးတော့ဒီတွင်တဲ့ကကလေးတွေကိုကြတော့ online ကြောင်းလေးဖွင့်လိုက်ဟိုလူဖန်ခံလိုက်ဒီလူဖန်ခံလိုက်အဲ့လိုမရေရာမတေကြတဲ့ပညာရေး budget တွေကိုယူပြီးတော့ NUG ကဝန်ကြီးတွေ NUG ရဲ့ lobby တွေနဲ့ပတ်သက်သမျှညီသည့်ကလေးတွေကအဲ့ဒီ online မှာကျောင်းတက်နေပါသလဲကျမတို့ပြည်သူလူထုကြီးလည်းတစိတ်လောက်သိပါရစေနောက်ပြီးတော့ဒီပညာရေးလုံနေတဲ့เนาะပညာရေးကိုအားတိတ်တရောနဲ့လုံနေတဲ့အဖန်းစည်းခံထားရတဲ့ပြည်တွင်းထဲမှာရှိတဲ့ CDN ဆရာဆရာမတွေကိုမြည်သို့တော့ကာကွယ်မှုမျိုးပေးပြီးပါပြီလေဒါကပညာရေးဝန်ကြီးဖြစ်တဲ့ဆရာကြီးဇော်ဝေစိုးကိုကျမမေးချင်တဲ့မေးခွန်းကျမခုနမေးချင်ခဲ့ပါတယ်အားလာပါတားလာပါတွေပြောရင်းနဲ့မေးခွန်းအဓိကမေးခွန်းတွေချန်ခဲ့ပါတယ်နောက်ဆရာကြီးခြင်ထားတဲ့ချမ်းမာရေးဌာနအဲ့တော့အဲ့ဒီကျမ်းမာရေးဌာနမှာရောအဲဆရာကြီးတို့ဆရာကြီးစီမှာဘသူကလာပြီးတော့ဆေးကုနေပါသလဲဆရာကြီးစီမှာဆေးကုနေတဲ့လူတွေကပြပရောက်သွားတယ် NUG ကเนาะဝင်ကြီးတွေဝင်လေးတွေဝင်လေးသမီးတွေဝင်လေးကြီးတွေရဲ့ဟောမိသားစုတွေရောဆရာကြီးစီမှာဆေးကန်းလာပြနေပါသလားအဲ့တော့ကျမ်းမာရေးနဲ့ပညာရေးမှာကျမတို့အတွက်ကျမတို့အတွက်ပါလို့ပြောထားတဲ့ပြည်သူလူထုကြီးအတွက်ပါလို့ပြောထားတဲ့ NUG အစိုးရရဲ့ညီသည့် lobby ညီသည့် family ကနေပြီးတော့ဆရာကြီးတို့ဖွင့်လင့်ထားတဲ့ပညာရေးကျန်းမာရေးတွေမှာလာပြီးတော့ဆွေးနွေးတိုင်ပင်ခြင်းဟောကျောင်းတွေလာတက်ခြင်းရှိပါသလားကျမတို့ကိုကျမတို့ပြည်သူလူတွေကျမကပြည်သူလူထုရဲ့ speaker ဖြစ်တဲ့အတွက်ကျမတို့ပြည်သူလူတွေနားလည်နိုင်မဲ့စကလုံးလေးတွေနဲ့ကျမတို့ပြည်သူလူထုကြီးကိုရှင်းပြပေးပါဒါမှမဟုတ်ရင်ဆရာကြီးအခုအမေရိကန်မှာပတ်နေရတဲ့အတွက်မအားလက်ခဲ့သည်ရှိတော့ NUG မှာတာဝန်ယူထားတဲ့တာဝန်ခံမှာလို့ပြောထားတဲ့အကိုတော်တွေညီတော်တွေညီမတော်တွေတယောက်ယောက်ကကျမတို့ပြည်သူလူထုနားလည်အောင်နည်းနည်းလောက်ရှင်းပြပေးပါပြည်ပမှာဖွင့်ထားတဲ့ကျောင်းတွေ online မှာဖွင့်ထားတဲ့ကျောင်းတွေရဲ့ budget တွေဟာဒီဘွန်းရောင်းရငွေတွေနဲ့တိဆောက်ထားတယ်နောက်ပြီးတော့ကောက်ခံရရှိတဲ့ငွေတွေနဲ့တိဆောက်ထားတယ်ဆိုရင်ဆရာကြီးတို့နဲ့ပတ်သက်တဲ့ဆရာကြီးမြည်တွေဆရာကြီးသားသမီးတွေမြည်သည့်စီ
online ဒီ NUG ကဖွင့်ထားတဲ့ကျောင်းတစ်ခုမှာမြည်တို့တော့မြည်သည့်ကလေးကနေပြီးတော့လာတက်နေတာလဲဆိုကျမတို့စည်ရင်းလေးအခုလောက်သိပြရစီရှင်ဒါပြည်သူလူထုနဲ့တသားတည်းပါဆိုတော့ဆရာကြီးတို့ရဲ့စိတ်သက်ကလေးတွေကိုကျမတို့ပြည်သူလူထုတွေမြင်ကျင်လို့ပါဒါဆိုရင် second choice အနေနဲ့ second chance အနေနဲ့ NUG ကိုပြန်ယုံကြည်ဖို့ဆိုတာကဂျီမွန်စကီရဲ့တမီးဟာ Washington DC မှာကျောင်းတက်နေပြီးတော့ဆရာကြီးသားသမီးတွေကလည်း London တို့ဘာတို့မှာကျောင်းတွေပြန်တက်နေတယ်။အဲ့လိုမျိုးပဲဆရာကြီးတို့ယုံကြည်စွာခန့်အပ်ထားတယ်ဆရာကြီးလက်ကိုစွဲထားတယ်တော်လန်ရေးစတိုးဆိုင်ကြီးကလည်းသူ့သမီးကိုဆရာကြီးတို့ရဲ့ online ဒီကျောင်းမှာထားထားပါသလား။နော်အဲ့တော့နားလေအောင်ကျမတို့ပြည်သူတွေလူဘိန်းတွေနားလေအောင်မို့လေဆရာကြီးတို့ educated တွေပဲနားလေတာမျိုးမဟုတ်ဘဲနဲ့ကျမတို့ပြည်သူလူထုက52တန်းဟာဟိုနှစ်တန်းလောက်ကဟိုပညာတတ်တော်လဲတန်း40လောက်က IQ နိုင်မနေဘူးရှင်နော် IQ နိုင်တဲ့ level ရှိတယ်လုံးဝပညာသင်ခွင့်မရထားတဲ့အရက်တွေကလူတွေမသိနိုင်ပေမဲ့ကျမတို့မျိုးသူမျိုးသားတွေနားလည်နိုင်မဲ့ကျမတို့ကိုပြည်သူလူထုရဲ့ကလေးတွေကြောင်းမတက်တာကြောင်းကိုပြန်မရောက်တာ3နှစ်ကျော်သွားပါပြီပထမကိုဗစ်တည်းကပန်ဒမစ်တိုင်းမှာလည်းကြောင်းမတက်ရဘူးဒီမေလိုတက်လာတဲ့အချိန်မှာလည်းကြောင်းမတက်ရတဲ့ကလေးတွေအများကြီးပါရှင်ဒီ online မှာဆရာကြီးတို့ ਨੇ ပတ်သက်တဲ့ဆရာကြီးတို့မိသားစုဝင်တွေကဒီပညာရေး NUG ပညာရေးဌာနကဖွင့်လှစ်တဲ့ online tuition တွေမှာတက်ဖူးပါသလားအဲ့ဒါလေးကိုနည်းနည်းလောက်ဖြည့်ရှင်းပေးပါမြည်သူတော့ဟိုဘသူပဲရှင်းရှင်းပေါ့နော်ဘယ်ဝင်ကြီးဌာနကပဲရှင်းရှင်းကျမတို့ပြည်သူလူထုတွေနားလည်အောင်လို့နည်းနည်းလောက်ရှင်းပြပေးပါဘာဖြစ်လို့လဲဆိုတော့မြည်သည့်အစိုးရမစိုးစာအုပ်စိမ်းကင်ထားတဲ့အစိတ်သားအစအကုန်လုံးဟာနေရာတနေရာရဖို့အတွက်အကုန်လုံးဟာတိုက်ပြီးတော့မှရွေးကောက်ခံပြီးတော့မှရလာတဲ့နော်သူတို့အကောင်းပြောနေတာမဟုတ်ဘူးမြည်သူတော့မြည်သူဘယ်အစိုးရမဆိုရွေးကောက်ခံပြီးတော့မှရလာတယ်ပြည်သူလူထုကိုရုံမာပြီးတော့မှရလာတဲ့အစိုးရကလထိုင်များဖြစ်ပေမဲ့ကျမတို့ဒီမြန်မာပြည်ကနေပြီးတော့အောင်ကြည်ညွန့်ကစပြီးတော့စပြေးသွားတဲ့ NUG အစိုးရဝင်ကြီးတွေအကုန်လုံးဟာအလွယ်တကူကလထိုင်ရထားတဲ့အတွက်ကျမတို့ပြည်သူလူထုကိုလေးစားပါတယ်ဆိုတဲ့ဝင်ကြီးဌာနရဲ့သားသမီးတွေဝင်ကြီးတွေရဲ့သားသမီးတွေမြီးတွေအန်ယူဂျီအစိုးရကဖွင့်လစ်ထားတဲ့ကျောင်းတွေမှာကျောင်းတက်နေပါသလားလို့ကျမတို့လူတွေလူပိန်းတွေနားလည်အောင်ကျမတို့နည်းနည်းလောက်ရှင်းပြပေးပါကျမဒီအန်ယူဂျီကိုဖောင်းထုတ်နေတာမဟုတ်ပါဘူးတော်တဲ့လူငယ်တွေတော်တဲ့စီဒီအန်တွေတိုင်းပြည်ကိုအနစ်နာခံထားတဲ့လူတွေစီကိုပဲကျမတို့ရဲ့ချွေးနှဲသားများကိုရောက်ရှိခဲ့တော့သူတို့ကိုပဲကျမတို့ရဲ့အနာဂတ်အတွက်ကျမတို့သူတို့လက်ထဲကိုပဲကျမတို့ရဲ့တိုင်းပြည်ရဲ့အနာဂတ်ကိုပြည်သူလူထုနဲ့တရားတည်းရှိနေတယ်ပြည်တွင်းတွေကခေါင်းဆောင်ခေါင်းတွေလက်ထဲမှာပဲကျမတို့ပြည်သူလူထုရဲ့အချုပ်ချာအာဏာကိုထည့်နိုင်မယ်အပြင်းမမှာလွယ်လွယ်ကူကူရောက်နေတဲ့ပြင်းမမှာလွယ်လွယ်ကူကူရောက်နေတဲ့လေထုဟို online government စီမှာကျမတို့ပြည်သူလူထုရဲ့ချွေးနှဲစာများရောကျမတို့ကလေးတွေရဲ့အသက်တွေအသက်အိုးအိမ်စီးစိမ်တွေကနောင်ဖြူးကြအတွက်ကြောင်းနေရောကျမတို့ပုံအပ်ဖို့ဆိုတာကကျမတို့လက်တွေ့လေးတစ်ခုလောက်ပြကြည့်ပါလားဆရာကြီးရဲ့ညီဖြစ်ဖြစ်သားဖြစ်ဖြစ်မယ်တော်ကြီးရဲ့တမီးလေးရအစမြည်သည့်ကလေးမြည်သူကလေးမြည်သည့်ဟို NUG government ရဲ့ဥမာဟိုနောက်ဆုံးဟိုနာမည်ကြီးဆယ်လီတွေရဲ့ကလေးတွေကပြည်ပမှာရောက်နေတဲ့ကလေးတွေဆယ်လီတွေရဲ့ကလေးတွေရောအဲ့ဒီ online education system ထဲမှာ register လုပ်ပြီးပါပြီလားကျမတို့ပြည်သူလူထုတွေကျမဒီပြည်သူလူထုရဲ့ public speaker ဖြစ်တဲ့အတွက်ကျမတို့ပြည်သူလူထုတွေကြားအောင်နားလည်နိုင်အောင်ကျမတို့နည်းနည်းလောက်ရှင်းပြပေးပါเนาะဒီလောက်ပါပဲသူတို့ကလေးတွေတောင်မှနိုင်ငံသားចောင်းတွေမှာထားထားပြီးတော့ငါတို့ပြည်တွင်းတွေကကလေးတွေကြတော့တက်ချင်တာတက်လို့ပြောလို့မရဘူးသူတို့ကလေးတွေတောင်မှ PDF တွေထဲမှာမရှိဘဲနဲ့ငါတို့ကလေးတွေကိုကြတော့ပကဖဆိုတဲ့ဟာတွေနဲ့ငါတို့ကိုထိန်းချုပ်ဖို့ကြိုးစားတယ်ပကဖမှလည်းရတဲ့ပကဖရှိသလိုမဖားဘဲနဲ့ဘာမှမရတဲ့ပကဖရှိသေးတယ်ညံတုံးအကြံတုံးတွေကိုကြတော့နေရာတွေပေးထားပြီးပစီကြီးလိုမျိုးကိစ္စတွေဖြစ်အောင်
ဘာမှတာဝန်ယူမှုမရှိဘူးမာကြီးကအဲ့ဒါကြောင့်မို့ဘယ်တော့မှဒီဟိုဒီဒီလူတွေသိအောင်အပံမထွက်ခိုင်းတာတာဝန်ယူမှုနောက်ဆက်တွဲအချိန်နောက်ဆက်တွဲစာမျက်နှာတွေရှိတယ်နောက်ပိုင်းမှာအဲ့တာဝန်ယူမှုကပိုကြီးကျယ်တယ်လူတွေဘဝပြတ်သွားတာပတ်စံရှိရင်တော့အိမ်ပြန်ဆောက်ဖို့တစ်သားမရှိတော့ဘူးဗမာပြည်မှာကျွန်းမရှိတော့ဘူးပြင်ကရိုးမရှိတော့ဘူးကုန်ပြီခုတ်လို့နော်အဲ့တော့ဒီပညာရေးကျမ်းမာရေး NUG ကလှုပ်ထားတယ်ပညာရေးကျမ်းမာရေးတော်တဲ့ကစစ်စေကန်းနေမှာဘယ် NUG ဝန်တန်းဘယ် NUG အကြီးဆုံးတွေရဲ့တာသမီတွေဘယ်เจ้าမှာ register လှုပ်ထားပြီးတော့ဘယ်เจ้าမှာ online ညနေတင်နေတာလဲဆိုတာကျမတို့ပြည်သူလူထုတွေကြားအောင်နားလည်အောင်နည်းနည်းလောက်ရှင်းပြပါကျမတို့နိုင်ငံကလူတွေဟာအပိမ့်နေအတုံးနေမဟုတ်ပါဘူးမင်း online ကတုံးနေမင်း online ကလက်နက်နဲ့ကျမတို့ဒီဒီထမ်းမြတ်တဲ့ဒီခေါင်းတွေကိုကြိုက်ချိုးဖို့စူးစမ်းနေသလိုဒီဘောက်ထွက်ပြေးသွားတဲ့ဝင်ကြီးဌာနအမျိုးမျိုးကလူတွေကလည်းဆယ်လီတခွန်းပြောလိုက်ရင်ရစေဆိုတဲ့စောက်ယူလို့ကျမတို့ပြည်သူလူထုကိုထင်ထားတဲ့အထင်အမြင်တွေဒီနေရာမှာပဲရက်တန်းကရက်ပေးပါသူများခလေးကြောင်းတက်တာကိုပိတ်ပင်ပြီးတော့လက်သုံးချောင်းထောင်ပြီးတော့ကြောင်းတွေမတက်ခိုင်းမင်းနဲ့ကျမတို့ CDN လုတ်ဆိုပြီးကျမတို့ကလေးတွေပညာချိုးသွားတာသုံးနှစ်ကျော်သွားပြီပညာတတ်နည်းတဲ့တိုင်းပြီးဘလောက်ကျိုးလဲဆရာကြီးတို့ဒီပြင်ပမှာရောက်နေတဲ့ဆရာကြီးတို့သားသမီးတွေရောကျမတို့တိုင်းပြည်တွေကိုပြန်ဝင်လာပြီးတော့ကျမတို့တိုင်းပြည်အတွက်ဘာတွေရှေ့လုပ်ငန်းစဉ်အတွက်ဘာတွေအနစ်နာခံမှုအစီအစဉ်ရှိလဲကျမတို့လူဘိန်းတွေနားလဲအောင်နည်းနည်းလောက်ရှင်းပြပေးပါဒီလောက်ပါပဲကျမပြောချင်တဲ့ခုနအလာပါတလာပါတွေများသွားတဲ့အတွက်ကျမရဲ့ပထမ live မှာဒီစကားလေးပြောဖို့ကြံခဲ့လို့ဒီဒုတိယ live ကိုလာပြီးတော့ပြောချင်းဖြစ်ပါတယ်မင်း online ဘက်ကအကိုကြီးများတည်အောင်လည်းပြောရရင်ကျမတို့လူမျိုးကိုဘလို့နီးနှဲမှစီယုံလို့မရပါဘူး။ကျမတို့ဟာကျမတို့စားနေတဲ့အတီးပွင့်ဒီလွတ်လပ်ရေးကိုရဖို့အတွက်ဝင်ရောက်ပြီးတော့ကျမတို့ပြည်သူလူထုတွေကိုကျမတို့ချစ်ခင်နေတဲ့ညီမတွေကိုမျက်စိဖွင့်ပေးနေတဲ့ public speaker တစ်ယောက်ဖြစ်တဲ့အတွက်နော်အကိုကြီးတို့ဟာအကိုကြီးတို့အဘအတွက်အကိုကြီးတို့ဘာအကိုကြီးတို့တာဝန်ကျေသလိုကျမတို့ကလည်းကျမတို့ချစ်တဲ့ပြည်သူလူထုတို့ကျမတို့တာဝန်ကျေပြရသည်ခုနပထမ live လေးကိုပြန်ကြည့်ပါ down ကိုချင်းရင် down ကဲဆိုကိုယ့်လူမျိုးကိုစူးစမ်းပြီးတော့တိုးတက်အောင်လုပ်ပေးပါ down ကြီးပဲ down ခိုင်းနေလို့မရပါဘူးကို down ကြီးပဲချစ်တယ်လို့မရပါဘူးကို down ဘာကိုရည်ရွယ်ပြီးတော့ဘလို့မျိုးအားဆိုင်နေလဲဆိုအိုက်ဒိုးတယောက်ရဲ့ရည်ရွယ်ချက်အတိုင်းပန်းတိုင်တွေကိုအမြင်နဲ့ဆက်ဖို့အတွက်ကိုယ့်အိုက်ဒိုးသွားသလိုကိုယ်လည်းသွားဖို့စူးစမ်းကြပါကျမ down ကိုပါပါလေးမချစ်ပါဘူး down တိုင်းကျမလိုက်နေတာပါ तू ပကြီးမဆွဲ तू လိုပကြီးမဆွဲတတ်တော့လဲကျမလှုပ်တတ်တဲ့အရာနဲ့ကျမတိုင်းပြည်ကိုပြန်ပြီးတော့ရတဲ့နေရာနေပြီးတော့စူးစမ်းပြီးတော့တိုက်ပွဲဝင်နေတာပါအဲ့တော့မြမတွေလျက်ပေါ်လျော်လီပေါ်ပင်နေမှာပျော်ရွှင်နေတာတွေရက်ကြပါတော့เนาะဒီလောက်ပဲပြောချင်ပါတယ်ဆဆရကလှုပ်တာတော့မဟုတ်ဘူးဆရာကြီးဇော်ဝေဆိုးကိုကျမမေးချင်တယ်မေးခွန်းเนาะကျမကိုခုနတော့ပြည်သူတယောက်ကနေပြီးတော့လာပြောတဲ့အတွက်အဲ့ဒီမေးခွန်းလေးကိုလာပြောတာပါပညာရေးကျမ်းမာရေးကိုကင်ထားတဲ့ဆရာကြီးဇော်ဝေဆိုးရဲ့အွန်လိုင်းပညာရေးမှာဆရာကြီးတို့ဝင်ကြီးဌာနဆရာကြီးတို့ NUG မှာရှိတဲ့ဘယ်သူခလေးကနေပြီးတော့လာပြီးတော့တိုက်ရောက်နေလဲ register လုပ်ထားလဲဆိုတော့ကျမတို့ပြည်သူလူထုတွေမြင်အောင်နည်းနည်းလောက်လုပ်ပေးပါကျမတို့ရေတက်ငစင်ရိုင်းသလိုကြောင်းဖွင့်မယ်ဆိုပြီးပလန်တွေချပြီးတော့ပတ်စံတွေပဲယူသွားပြီးတော့နောက်ဆက်တွဲပြဿနာတွေဘာမှမဖြေရှင်းနိုင်တဲ့မြည်သည့်အစိုးရမှကျမတို့လူမျိုးတွေမလို့လားပါဘူးကျမတို့အားလုံးဟာငပိမ့်နေမဟုတ်ပါဘူးငပိစားတဲ့လူတွေအကုန်လုံးက IQ မြင့်ပါတယ်ဆိုတာကိုနည်းနည်းလေးလာပြောတာပါအားလုံးပဲဘေးကင်းရန်ကွာစိတ်ချမ်းသာကြပါစေမာကြီးလေပေါ်မဟုတ်ပါဘူးမာကြီးပေါ်သမျှလေလေးနားထဲကိုတစ်ဖက်နှစ်ဖက်ဝင်းနေဆိုရင်အကျိုးရှိကြပါစေလို့မာကြီးဆုတောင်းလိုက်ပါတယ်ဘေးကုန်ခံပြီးတော့မာကြီးကိုလာမကြည့်ပါနဲ့ပြောတဲ့စကားတစ်ခွန်းမှအနည်းအတိတ်ပဲပါတယ်လို့ခံယူထားတယ်ဆိုရင်နည်းနည်းလေးပိုစူးစမ်းကြည့်ပါစူးစမ်းတယ်ဆိုတာလည်း habit ပဲအဲ့တော့စူးစမ်းရင်စူးစမ်းရင်လည်းမအေလို့ပြုတ်ရမယ်မအေလို့ပြုတ်ရမယ်ဆိုရယ်စိတ်နဲ့သွားပြုတ်ကိုပြုတ်တယ်ဒါမှကြီးရဲ့ခံယူချက်ပဲအလုံးမဲ့ရေတော့ပုံအောင်ရမည်